အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာပြီးခဲ့တဲ့ဗီဒီယိုမှာတော့ grid and dimension ဆွဲတာလေးပြီးခဲ့တယ်เนาะအဲ့ဒီမှာ grid and dimension မှာဟောပေါ့เนาะ dimension ထူတာလေးတွေကိုကျွန်တော်တို့ဟာကြံခဲ့တယ်เนาะဟောပါပေါ့ layer လေးချိန်ပေးဖို့ကြံခဲ့မယ်ဒါဆိုရင်ခုဒီမှာ layer လေးကိုချိန်ပေးလို့ရမယ်เนาะတကယ်လို့ချိန်မှုကြံခဲ့တယ်ဆိုရင်သူကိုဟောလုပ်ပေးမယ်เนาะ layer လေးတွေကိုဟောပေါ့ dimension layer ထဲမှာ dimension layer လေးထဲမှာထည့်ပေးမယ်เนาะတကယ်လို့ချိန်ပြီးသားဆိုရင်လည်းချိန်စရာမလိုဘူးပေါ့မချိန်ရသေးဘူးဆိုရင်တော့ဒီမှာတော့အရင်ဗီဒီယိုမှာတော့ဒီမှာကြံခဲ့တယ်နော် dimension layer လေးဒါကို dimension layer ထဲမှာထည့်ပေးရမယ်နော် dimension layer လေးထည့်ပေးရမယ်နော်ဒီကောင်ဆိုရင်dimension layer ဖြစ်ရတာနော် dimension okay နော် dimension layer ဖြစ်ရမယ်နောက်တစ်ခုကဒီဘက်မှာရော dimension layer ကို current တင်မယ်နော်တကယ်လို့အရင် dimension ထိုးတဲ့အထက်မှာပါလေးနော်တကယ်လို့တိုင်းပြန်ပြောင်းလဲရပါတယ်နော် dimension layer တွေတော့ထည့်လဲရတယ်တကယ်လို့မထည့်ချင်ဘူးဆိုရင်လည်းဒီမှာတော့ပြီးတော့ dimension layer တွေထည့်လိုက်ရင်လည်းရတယ်နော်ဒါဆက်လက်မှတ်ပြီးတော့လေတကယ်လို့အစ်စ်ကပြန်ဆွဲခြင်းနေဆိုလည်း dimension layer လေးအရင်ပြီးတော့မှ current တင်ပေါ့နော် current တင်လိုက်မယ်ခုနထည့်ပြီးသားကိုဒီ dimension layer နဲ့အသစ်ပြန်မဆွဲခြင်းဘူးဆိုရင်လည်း line လေးတွေကိုဒီ dimension တွေကို select မှတ်ပြီးတော့သူထည့်လိုက်ရင်လည်းရတယ်နော်ဒါဆိုရင်ဒီမှာ dimension လေးပြန်ထုတ်လိုက်မယ်နော်ဒီကနေမှသွားလိုက်မယ်တကြောင်ရပြီးသားဆိုရင်ဘာနဲ့ဆက်သွားမလို့ဆိုရင် continue နဲ့ဆက်သွားလိုက်မယ်နော်နောက်တစ်ခုကဒီဘက်ကိုတစ်ခုရှိပြီးသားပြီဆိုလို့ရှိရင်ဟိုကနေ continue နဲ့ဆက်သွားလိုက်မယ်နော်ဒီဆက်သွားရပြီးတော့ dimension layer ထည့်ထားတယ်နော်ဒီမှာ dimension layer ထည့်ထားတယ်နောက်တစ်ခုကဒီဟောပါနော်အချုပ်ကြီးတစ်ခုပေါ့နော် dimension အချုပ်ကြီးတစ်ခုရှိမယ်နော်ဒီလိုလေးဖြစ်ရမှာပေါ့ဒါ dimension layer ရယ်လေဆိုတော့ဒီဗီဒီယိုမှာကျွန်တော်တို့ကမချင်းခဲ့မိဘူးgrid နဲ့ပဲတွားလိုက်သလိုဖြစ်တော့သူရဲ့ dimension တွေက grid တွေဖြစ်နေတယ်နော်ရပြီအဲ့ဒီမှာကနောက်ထပ်ဘာတစ်ခုလိုမလဲဆိုရင်ကျွန်တော်တို့ဒီနော်မြင်းလေးတွေပေါ့နော်ဒီ dimension ရဲ့ခေါင်းလေးတွေက uplift ဖြစ်တာပေါ့နော်တကယ်လို့ကိုကမြားလေးနဲ့လိုချင်နေဆိုရင်ဒီမှာဝင်ပြင်လို့ရတယ်ဆိုရင် format မှာဝင်ပြင်လို့ရတယ် format မှာ dimension style မှာ modify ကိုသွားပြီးတော့မှဒီမှာ symbols and arrow အဲ့ဒီမှာနော်ဒီမှာ uplift နဲ့ပေးထားတယ်တကယ်လို့ကိုကဒီမှာရောနော်ဒီ close field လို့ပြောင်းခဲ့မယ်ဆိုရင်သူကအများကောင်းလေးတွေပြောင်းသွားမှာပေါ့နော် close ပေါ့နော်ဒါဆိုအများကောင်းလေးတွေပြောင်းသွားမယ်အဲ့လိုလေးပြင်ပြောင်းလို့ရတယ်နော်တကယ်လို့ uplift နဲ့ပဲထားမယ်ဆိုရင်လည်း format ထဲမှာdimension style modify ဆိုမှဒီနော် symbols and arrows ဆိုတဲ့အကောင်းဆုံးအောင်မှာရှိမှာပါเนาะအဲ့ဒါဆိုလို့ချင်းသူကိုဘာပြောတော့เนาะ object အဆောင်လေးပဲပြန်ထားဒါဆိုဆွမ်းနာပုံစံတိုင်းလေးပြန်ရမှာပါเนาะအဲ့လိုဝင်ပြင်လို့ရတယ်အဲ့တော့ဒီနေ့ပြောမယ့်ဟာက column ဆိုတော့စပြီးတော့မှဟိုဖြစ်လိုက်မယ်เนาะ column တိုင်းစပြီးတော့ဆွဲမယ်ဆိုတော့ column တိုင်းလေးစဆွဲမယ်ဆိုရင် column တိုင်းရဲ့ size ကဘယ်လောက်ပေးထားတော့ဆိုတော့9လက်မပတ်လဲเนาะ9လက်မပတ်လဲเนาะ column ရဲ့ size က9လက်မပတ်လဲเนาะအဲ့ဒါဆိုလို့ရှိရင်9လက်မပတ်လဲဆိုတော့ဟောပေါ့ REC enter เนาะ rectangle လေးဆွဲမယ်ဆိုရင်အရင်ဦးဆုံးရှေ့မှာ app လေးခံပေးရမယ် shift app အရင်ဦးဆုံးဘာလုပ်အောင်လဲဆိုရင်ကျွန်တော်တို့က column ဆိုတဲ့ layer လေးကိုဖွင့်ပေးသွားဖို့လိုအပ်တယ်เนาะcolumn layer တဲ့ column ဒီမှာနော် CON လို့ပေးခဲ့တယ်သူကို current တင်လိုက်မယ် okay နော် current တင်မယ်နော်ဒီမှာ column လေးရောက်လာတယ်နော် column လေးရောက်လာပြီဆိုတော့ column လေးရောက်လာပြီဆိုတော့ဆရာတို့ဟောလေးတစ်ခု properties လေးတစ်ခုထည့်လိုက်အောင်မယ် properties ဟောလေးပြောင်းနေလို့သူက AutoCAD ကနေမှာ propertiesဒီမှာကိုယ့်ရဲ့နော် layer လေးတို့သူကနော်ပြနေတာလေးပေါ့နော်ဒီမှာဆိုရင်ရပြီဒါဆိုလို့ရှိရင် column layer တင်ပြီးပြီဆိုတော့ REC enter အဲ့ဒါဆိုရင်သူကအရှိမ shift အလေးခံပေးမယ်9လက်မ 9လက်မနော်ပြီးတော့သူ့ကို concrete သင်္ကေတထည့်မယ် concrete သင်္ကေတထည့်မယ်ဆိုတော့ထုံးစံတိုင်း
သူဘာပြောင်းပေးမလို့ဆိုတော့ hash ပေါ့နော် hash hash HTTPS hash နော် hash ဆိုတဲ့ဟာလေးကိုကားတန်းတင်မယ် okay အဲ့ဒါဆိုလို့ရှိရင်h under hash ချိန်မယ်ဆိုတော့ခုက concrete thing data ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာနော် hash creation ဒီမှာ concrete thing data လေးယူမယ်နော်ဒီမှာအများကြီးရှိတယ်နော်အပေါ်ဆက်သွားမယ်နော်အမှန်မှာ AR concrete ကိုယူမယ် AR concrete ကိုယူပြီးတော့မှဒီအစိတ်အကျဲပြင်နေဒီ scale ထဲမှာဝင်ပြင်လို့ရတယ်နော်ဟိုမှာ1ဆိုပါဆိုနော်1နဲ့ထားမယ်ဆိုရင်နော်ဒါ1နဲ့ဆိုရင်ဒီလောက်အစိတ်အကျဲပေါ့နည်းနည်းလေးဟိုကျဲတယ်ထင်သူ point လေး short ကြည့်ပေါ့နော် point 6လောက်ထားကြည့်ပေါ့နော် point 6နော်ဒါကိုကြိုက်တယ်လို့အစိတ်အကျဲလေးထားလို့ရတယ်ပေါ့နော်ဒါ point 6နဲ့ထားကြည့်ပါနော်ဒါဆိုလို့ရှိရင်သူဘာလို့ရပြီတော့ဆိုရင်တွားပြီးတော့မှ column ထဲမှာတွားထည့်တော့မယ်နော်ဒါဆိုရင် CO under column ဒီဘက်တောင်းလေးကစခိုင်းလိုက်ပါဘယ်လိုဆိုတော့ဒီဘက်မှာရှိနေတာလေးလေနော်ဒီဘက်တောင်းလေးတွေမှာရှိနေနော်အစွန်းဆုံးပေါ့ဒီ grid line ရဲ့တောင်းဆုံးလေးကိုစာချလို့ရအောင်ဒီဘက်ကနေကန်လိုက်တာဟုတ်လားပြီးတော့အောက်ဒရမ်းမှာပါရှိတုံးဆိုတော့သူက center ဒီဘက်ကတော့တောင်းဆုံးကနေပဲကန်ပေးရမယ်နော်ဒါဆိုလို့ရှိရင် CO under နော်ဟိုဘက်တောင်းဆုံးကို sorry CO under window မှန်မယ်နော်ဟိုဘက် cross မကောင်း cross ကောင်းကြောထိတာနဲ့ပါလာမှ line နဲ့ဒါဆိုရင်ဒီဘက်မှာရပြီပြီးတော့နောက်ထပ် column နဲ့တခုကဒီ line လေးပေါ့သူကနော်ဒီ grid line ရဲ့နော် grid line ဒီ6ဆိုတဲ့ grid line ရဲ့အစွန်းဖြစ်ပေမဲ့ဒီနော်ဒီ C ရဲ့ line ရဲ့ဘယ်လောက်လဲဆိုတော့တစ်ဝက်ကိုထည့်ထားမှာဒါဆိုရင် CO under နော် copy ယူမယ်သူယူမယ်ပေကနေကင်မလို့ဆိုရင်ဒီ midpoint ကနေကင်လိုက်မယ်နော် midpoint ကန်ပြီးတော့ဒီမှာနော်ဒီမှာချရမှာပေါ့ဟုတ်လားဒါဆိုရင် grid line တစ်ခုအတွက် column တိုင်းရသွားပြီပေါ့နော် grid line ကနောက်တစ်ခုကသူကကြတော့ဒီမှာနော်ဒီ grid file ရဲ့ center midpoint မှာချမယ်နော် grid file ရဲ့ midpoint နော် grid file ရဲ့ midpoint grid line A ရဲ့အစုံနော်ဒါဆိုလို့ရှိရင် CO under သူကိုဘာလို့လဲမလို့ဆိုရင်သူကဒီကနေသူနဲ့midpoint ကန်လိုက်မယ်ဒီဘက်မှာချလိုက်မယ်ဟုတ်လားနော် grid file ရဲ့ center grid file ရဲ့ center မှာကြာမယ်နော်ဒါဆိုရင်ကျန်တာတွေအားလုံးကဘာဖြစ်လို့ဆိုတော့ဒီမှာ midpoint ဒါကလည်း center point ပေါ့နော် center point မှာတော့ချပေးရမယ်နော် center point တွေမှာချမယ်နောက်တစ်ခုက CO under center point မှာချပေးရမယ်ဆိုတော့center point ဆိုတော့နော်ဒီဘက်ကဒီ tracking line လေးနဲ့လည်းအညီချလိုက်ပါနော်ဒီ tracking line လေးခေါ်လို့ရအောင်ဒီအောက်ကလည်းနော်သူလည်း drum နဲ့ရှိရမှာနော်ဒါဆိုရင်သူက center line လေးတွေချပြီးလာရမှာနော်ဒီဘက်ကကျတော့သူယူလို့မရတော့ဘူး CO under သူ select မှတ်မယ်သူကကျတော့ဘာဖြစ်သွားမလဲဆိုတော့ဒီဘက် down အကင်ပါရဲ့down ကလာတော့မဟုတ်လေနော်သူကကျတော့ဒီမှာဘလူးထားတာလို့ဆိုတော့သူကကျတော့ဒီကနေကင်မရနော်ဒီဘက်ဒီ midpoint လေးကင်မရတယ်နော်ဒီ midpoint ကင်ပြီးတော့မှဒီမှာချရတယ်ဟုတ်လားဒီတန်းပြီးသွားပြီဆိုရင်အပေါ်မှာရှိမဲ့ဒီဟိုပေါ့နော်4 3 2မယ်ထင်တယ်နော်4ရဲ့သူနဲ့4 5နဲ့တူတာဒီ4ရှိမယ်3ရှိမယ်2ရှိမယ်နော်ဒီမှာနော်3ဆိုတဲ့ line နဲ့တူမယ်3 and 2ဆိုတဲ့ line နဲ့တူမယ် grid 3လည်းတူတယ်ပြီးတော့ grid 4လည်းတက်တော့ဆိုတော့တူပဲတူရတော့ကိုဆွဲလိုက်တဲ့ grid 5နဲ့ဒါဆိုရင်အားလုံးကိုဘာလို့လဲမဆိုရင် copy နဲ့သွားလို့ရပြီပေါ့နော်အဲလိုဒီ dimension တွေအခန်းပွင့်နေတာเนาะဟိုတူတာတွေများမယ်ဒီเนาะဒီ horizontal ရော vertical ရောအခန်းပွင့်တွေတူတာများမယ်ဆိုရင်ဟိုเนาะ array နဲ့သွားလို့ရတယ်เนาะဟိုကမတူကြဘူးလေเนาะ9ပေ10ပေ10ပေပြီးတော့အပေါ်မှာကျတော့6ပေဖြစ်သွားတယ်ပြီးရင်နောက်တစ်ခုကဒီ vertical line နဲ့ကျတော့9ပေ6ပေ6 10ပေ6ပေเนาะမညီဘူးပေါ့အဲကြောင့်မလို့ array နဲ့သွားလို့တော့အဆင်မပြေဘူးเนาะဒီမှာတော့ copy နဲ့သွားလိုက်မယ်เนาะတူတဲ့တန်းတွေကိုတော့ copy နဲ့ဆက်သွားလိုက်မယ်เนาะဒါဆိုရင်သူကဒီမှာနော်သူရဲ့အဖြောင်းတိုင်းလေးပဲသွားပါနော်ဒီ point ကကင်ပြီးတော့ဒီမှာဆက်ချမယ်ပြီးရင်သူကလည်းဒီမှာသွားမယ်ပြီးရင်ဒီပေါ်မှာဆက်သွားလိုက်မယ်နော်ဒါဆိုရင်ပေါ်ဆုံး1 line ပဲကျန်တော့မှာပေါ့နော်1 line နော် group 1ကကြတော့ဒီမှာ
နော်ဒီဘက်မှာ grade 1ရဲ့အဆုံးပါပဲနော် column ကအဆုံးသွားပြီးတော့အဆုံး column တိုင်းရဲ့အဆုံးဒီ grade 1ရဲ့အဆုံးမှာရှိတယ်နော်ဒါဆိုလို့ရှိရင် CO under 2ကိုယူမယ်ဘေးကနေကြိုင်မယ်နော်ဒီတောင်ကျောင်းကနေကြိုင်မယ်ဒီအဆုံးမှာချရမှာပေါ့နော်ပြီးနောက်တစ်ခုကသူကကြတော့ CO under 2ယူမယ်ဘေးကကြိုင်မယ်နော်မစ်ကကြိုင်မယ်ကြိုင်ပြီးတော့မှဒီမှာတော့ချလိုက်မှာပေါ့ဟုတ်လားနော်ဒါဆိုလို့ရှိရင် column တိုင်းလေးတွေထည့်တာနော်ရှားသွားမှာပေါ့အခန်းပွဲတွေမတူတော့တူတဲ့နေရာလေးတွေကို copy လေးနဲ့ဆွဲသွားလိုက်ပါနော်နောက်တစ်ခုကဒီမှာဗာပြောရရှင်းလို့ဆိုတော့ဒီ column တိုင်းနဲ့ပတ်သက်ရင်တော့ဒီ video လေးကိုဒီမှာပဲနော်ဒီမှာပဲနားလိုက်မယ်နောက် video မှာကျန်တဲ့အပိုင်းလေးတွေဒီပိုင်းကြီးပြောသွားလိုက်မယ်နော်အားလုံးကိုကျေးဇူးတင်ပါတယ်